ရခိုင်ပြည်နယ်အတွင်းမှာဖြစ်ပွားခဲ့တဲ့ရေပေးကြောင့်စားနပ်ရိက္ခာပြက်လက်နေတဲ့နေရာတွေရှိနေဆဲဖြစ်ပြီးအစားအသောက်နဲ့ဆေးဝါးတွေဆက်လက်လိုအပ်နေပါတယ်။ဒေါ်သူသူအောင်ကသတင်းပေးပို့ထားပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မှာရှိတဲ့ရေပေးတင်ခဲ့တဲ့မြို့နယ်တွေကဝေးလံတဲ့ဒေသတွေမှာအကူအညီလိုအပ်နေတဲ့ပြည်သူတွေကိုအလိုတော်ပြစ်စရာတော်ကြီးကဥဆောင်ပြီးစေတနာရှင်ပြည်သူတွေကဒုတိယအကြိမ်မြောက်တွားရောက်လှူဒါန်းမှာဖြစ်ပါတယ်။ဗေဒေသဗေနေရာတွေမှာဘလောက်ပြည့်စုံနေတယ်ဘလောက်ဆင်းရဲနေတယ်ဆိုတာအကောလုံးကြည့်ပြီးတော့နောက်တနေ့မှာဘုန်းကြီးအသေးတော်မျိုးနေမဟစ်စကီဘောအပေါ်ကနေပြီးတော့ဘုန်းကြီးစာအိတ်တွေစားစရာတော့စရာကြီးပြက်နေတဲ့ရောဟိုချပေးပါပထမအချိန်မြောက်တွားရောက်လှူဒန်းတော့ငါဆိုရင်ရဟယင်ရန်နာဖို့အခက်ခဲကြောင်းရဟယင်ပေါ်မှာအလှပစ္စည်းတွေပြစ်ချပေးခဲ့ရတာတွေရှိတယ်လို့လည်းအလှရှင်တွေကပြောပါတယ်ရေပင်းတဲ့ဆိုတော့ရခိုင်မှာရေကြီးလုံးအကုန်လုံးဟိုဟိုရဟယင်တော့ဆင်းလို့မရဘူးလို့ကြားတယ်နောက်ရေပေးတွေအကုန်လုံးကြုံတယ်လို့ကြားတော့အမတန်ဝေးခေါင်တဲ့ရခိုင်ကိုကျွန်မတို့ကရွေးလိုက်တာပါလူတိုင်းလည်းမသွားနိုင်ဘူးလင်းနဲ့သွားပြီးတော့ဟိုဘက်ကိုဟိုရှက်ပြင်းနဲ့တဆင့်အဲ့လိုသွားတယ်ဆိုတော့အမတန်ခက်ခဲတဲ့နေရာကိုကျွန်မတို့ကဘယ်သူမှမသိမရောက်နိုင်ဘူးဆိုတဲ့နေရာကိုရွေးပြီးသားလှုပ်ဖြစ်တာပါဟုတ်ကဲ့အဲ့သွားလှုပ်တဲ့အချိန်မှာတော့ဟိုပထမရက်ဆိုလို့ရှိရင်ရဟယင်အောင်ဆင်းလို့မရလို့ရဟယင်ဘွားထုတ်တယ်ဟိုရန်ရန်ထုတ်တယ်ဆရာတော်ကြီးလိုက်သွားပြီးပြစ်ချပေးရပါတယ်ရခိုင်ပြည်နယ်အပြင်အခြားဆက်ဆက်နေတဲ့ချင်းပြည်နယ်တွေကမြို့နယ်အချို့ကရေပေးတင့်ပြည်သူတွေကိုလည်းတွားရောက်လှူဒါန်းမယ်လို့သိရပါတယ်။ဘုန်းကြီးတို့အာမျိုးနေပေါ့လေ။ပလောဝါမျိုးနေမှာလည်းပဲအတော်ပဲရေနစ်မွန်းပြီးတော့တိတ်တိတ်လူလေးသေးသေးလို့မနေ့ကသတင်းရ။ဒိခါကျော်ကလုံးပြက်နေတယ်လို့သတင်းရ။အကြောင်းညင်ညွတ်လို့ရှိရင်ဘုန်းကြီးတပည့်တွေကိုအမျိုးနေဘလဝမျိုးနေဖက်မှာလေးပဲလှူခိုက်မှာဖြစ်ပါလေပထမအကြိမ်ရခိုင်ပြည်နယ်ကအများဦးကြောက်တော်ရတစ်တောင်စတဲ့နေရာတွေကိုတွားရောက်လှူဒန်းခဲ့တာဖြစ်ပြီးဒုတိယအကြိမ်မြောက်လှူဒန်းမှုကိုတော့လမ်းမဆက်တဲ့ခက်ခဲတဲ့အမျိုးနယ်ဘလဝမျိုးနယ်တွေကကြေးရည်အထိတွားရောက်လှူဒန်းမှာဖြစ်တယ်လို့သိရပါတယ်ရှင်ကျွန်မတို့တူအောင်ကသတင်းပေးပို့ထားတာပါ